Alo mẹ mình là bà. Hôm nay mà chàng này anh ấy biến lên chú rùa lại bà đấy. Hiện nay khi mà suy nghĩ, bố ông đã mang về trang trí cái này, em đang miệt mài làm cái việc gì bà đấy. Chỉ khi cả lớp đi đâu ngà, bạn đang đóng xe lại đóng đi, cái gia đình mà tiếc của khoe lại để suy nghĩ, đã thấy đang cái gia đình mà tiếc của sẽ chỉ bị khoe lại để lu sôi lùi bà đấy. Đặc biệt mẹ nhà mao khi mà lo, số bạn người chỉ bà mà nãy suy nghĩ, sẽ chỉ bị khoe lùi lại lu mà lu mà già này nó bảo. Đặc biệt số bạn người chỉ bà mà nãy lấy, cứ khi mà bà lu thấy đang cái gia đình mà miêu của mà khoe lu mà già này nó ra về phía bà đấy.格把这几种带生木片 ，BFG 带生木，吉利安安排比个，帮你阿得十巧蛋的一点点个话嘞，比你呢阿得十个呢学马背，格把布拉古也有难个的一边，都也拉拉讲名字讲，阿古罗单机米尼亚嘞，格啥子嘛的阿片一点难尼拉片巴嘞，白道曼带生格啥子嘛尼亚马罗 ，BFG 一点耶，布拉西带生格啥子嘛尼玛个一点尼个比罗，布隆的奥斯古顶背内梅罗尼苏看他亚嘞，阿苏巴格啥子嘛哈，这个包是帮的阿阿是雷丹的一点尼。ရာဖြစ်ပါတယ်။ညတော်မှန်တက်စစ်နေရမှာတော့လီဗာပူးအသင်းအတွက်အကောင်းဆုံးခြေစွမ်းပြသနေတဲ့အီဂျစ်ကစားသမားမိုဟာမက်ဆာလာရှိနေခဲ့ပါတယ်။လီဗာပူးအသင်းအတွက်ပရီးမီးယားလိဂ်ဖလားနဲ့ချန်ပီယံလိဂ်ဖလားလိုကြီးကျယ်တဲ့ဆူဖလားတွေကိုရယူပေးထားနိုင်ခဲ့တဲ့မိုဟာမက်ဆာလာရဲ့ဈေးကွက်တန်ကြေးကတော့ပေါင်144တန်းပဲဖြစ်ပါတယ်။ဈေးကြီးဆုံးကွင်းလေကွင်းနဲ့တိုက်စစ်နေရာမှာတော့မန်စီးတီးကွင်းလေဖန်တီးရှင်ကီဗင်ဒီဘရိုင်းကဇေကွက်ပေါကြီးပေါင်144တန်းနဲ့ရပ်တည်နေခဲ့တာဖြစ်ပါတယ်ဒီနေရာကိုတော့ဒီဘရိုင်းကမန်ယူကွင်းနဲ့လူဖာနယ်တက်ရဲ့ဇေကွက်ပေါကြီးပေါင်68တန်းကိုကျော်ဖြတ်ပြီးရပ်တည်ထားနိုင်ခဲ့တာဖြစ်ပါတယ်ကွင်းလေအထိုင်နေရာမှာတော့မန်ယူကွင်းနဲ့လူပေါ့ဘာကရှိနေခဲ့ပြီးလက်ရှိမှာမန်ယူအသင်းအတွက်နေရာသိမ်းမရခဲ့ပေမဲ့လည်းသူ့ရဲ့ခြေစွမ်းခြေစားရှိနေသေးတာကြောင့်ဇေကွက်ပေါကြီးမြင့်မားနေစေဖြစ်ပြီးလက်ရှိမှာပေါင်96တန်းအထိတန်ကြီးရှိနေတာဖြစ်ပါတယ်ကွင်းလယ်အဖြစ်နေရာမှာတော့ဘိုင်ယန်မြူးနစ်ကွင်းလယ်လူဂျိုရှူဝါကင်မစ်ကရှိနေခဲ့ပြီးဂျာမန်သားရဲ့ဆွေဆုံရကစားဟန်ကြောင့်ကွင်းလယ်မှာပေါ့ပါနဲ့နေရာပြောင်းကစားနိုင်လိမ့်မယ်လို့ဆိုထားပါတယ်ကင်မစ်ရဲ့လက်ရှိတန်ကြီးကတော့ပေါင်102တန်းအထိရှိနေတာဖြစ်ပါတယ်ဘယ်ချမ်းခံစစ်မှုနေရာမှာတော့ဘိုင်ယန်မြူးနစ်အသင်းနဲ့အတူတမိုင်းဝင်တရာသည့်အတွင်းဖလားသုံးလုံးရယူထားနိုင်တဲ့ကနေဒါကစားသမားလေးအန်ဖူဆိုဒေးဗစ်ကရှိနေခဲ့ပြီးဘိုင်ယန်မှာပြသခဲ့တဲ့ခြေစွမ်းနေကြောင့်ကာလာတူအတွင်းမှာပဲလက်ရှိဘောလုံးလောကရဲ့အကောင်းဆုံးဘိန်နောက်ခံလူထဲမှာပါဝင်လာခဲ့တာပဲဖြစ်ပါတယ်။အန်ဖူဆိုဒေးဗစ်ရဲ့လက်ရှိတန်ကြီးကတော့ပေါင်96တန်းဖြစ်တယ်လို့သိရပါတယ်။ဈေးကြီးဆုံးနောက်တန်းဘဟုခံစစ်နေရာမှာတော့လီဗာပူးအသင်းရဲ့လူတန်ကြီးဗာဂျယ်ဗန်ဒိုက်နဲ့ဆီးရီးယားကလပ်ဂျူပင်တက်အသင်းရဲ့အနာဂတ်ခံစစ်တတိုင်းအဖြစ်သတ်မှတ်ခံထားရတဲ့မာတီယက်ဒီလစ်တို့ရှိနေခဲ့ပါတယ်ဇေကွက်တန်ကြီးအနေနဲ့ဗန်ဒိုက်ကတော့ပေါင်96တန်းဖြစ်ပြီးဒီလစ်ကတော့ပေါင်84တန်းဖြစ်ပါတယ်ညာချမ်းခံစစ်မှာတော့မမောနိုင်မပန်းနိုင်ခြေစွမ်းနေတဲ့တိုက်စစ်နဲ့ခံစစ်ကိုလုံထိုးကစားပေးနိုင်ပြီးဂျိုးဂျာနီတို့ကိုအမြင့်ဆုံးမှပြန်တန်းနိုင်အောင်ကူညီပေးထားတဲ့အလက်ဇန္ဒားအာနိုပဲဖြစ်ပါတယ်ဈေးကွက်တန်ကြီးကတော့ပေါင်132တန်းနဲ့နေရာယူထားတာပဲဖြစ်ပါတယ်ဈေးကြီးဆုံးဂိုသမာကိုယ်တော်မနေရာမှာတော့ဘသူဖြစ်မယ်ထင်လဲဗျလက်ရှိဥရောပထိတ်တန်းလိ၅ခုထဲမှာနှစ်ကာလအတန်ကြာထိတ်တန်းအဆင့်လက်စွမ်းကိုထိန်းထားနိုင်တဲ့ကိုယ်တော်မများဆဆမရှိပါဘူးဒါပေမဲ့ဒီအထက်ကမှအတလတီကိုမက်ထရစ်ကိုယ်တော်ကြီးဂျန်အိုဘလက်ရဲ့လက်စွမ်းတွေကတော့တည်ငြိမ်လွန်းလာပါတယ်ဒါကြောင့်လေဂျန်အိုဘလက်ကဇေကွက်ပေါကြီးအမြင့်ဆုံးကိုယ်တော်အဖြစ်ယက်တည်နေနိုင်ခဲ့တာပဲဖြစ်ပါတယ်ဂျန်အိုဘလက်ရဲ့တန်ကြီးကတော့ပေါင်108တန်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါအခုပေါ်ပြပေးခဲ့တဲ့ကမ္ဘာဈေးကြီးဆုံးအသင်းရဲ့တန်ကြီးစုစုပေါင်းကတော့ပေါင်1.3ဘီလီယံအထိတန်ကြေးရှိနေကြတာဖြစ်ပါတယ်။အခုပေါ်ပြခဲ့တဲ့တန်ကြေးတွေကတော့ Transfer Market ကနေရတဲ့အချက်အလက်တွေကိုအခြေခံပြီးနိုင်ငံခြားအကစားမီဒီယာတွေကနေစုစည်းတင်ဆက်ပေးထားတာကိုပြန်လည်တင်ဆက်ပေးလိုက်ခြင်းသာဖြစ်ပါတယ်။ဒီစီးရင်မှာလက်ရှိအကောင်းဆုံးကစားသမားနှစ်ယောက်ဖြစ်တဲ့ Messi နဲ့ Cristiano တို့ပါဝင်လာခဲ့ခြင်းမရှိတာကတော့အငြင်းပွားစရာဖြစ်နိုင်ပါတယ်။အဆိုပါကစားသမားတွေအနေနဲ့ပုံရိပ်တန်ကြေးအဖြစ်ဘယ်သူမှရှင်းလို့မရတဲ့သူတွေဖြစ်ပေမဲ့လက်ရှိခြေစွမ်းအသက်အရွယ်နဲ့အနာဂတ်ဖြစ်နိုင်ခြေအလားအလာတို့ကိုအခြေခံပြီးတက်ချက်ထားတာကြောင့် Transfer Market ရဲ့ဈေးကြီးဆုံးကစားသမားစာရင်းမှာတော့ပါဝင်လာခဲ့ခြင်းမရှိနိုင်တာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးစိတ်ဝင်စားစရာအကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗိုလ်မြမ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုခြင်းပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။